Okay အားလုံးပဲကျွန်တော်ရဲ့ channel နဲ့ပဲကြတော့ပြန်ကြည့်လိုက်ပါရစေ။ကဲဒီနေ့မှာတော့เนาะကျွန်တော်တို့ဒါ true seller လေးဖြစ်သွားအောင်ပေါ့เนาะ။အဲကျွန်တော်တို့ဒါ chat စော်နီးပြိသက်တို့ပြောပြဖြစ်ပါတယ်။ chat စော်နီးပြိသက်တို့ပြောပြပြီးတော့ကြတော့နောက်ပြီးတော့ကြတော့အဲ chat ရဲ့မှာပေါ့เนาะတခြား move လေးတချို့ပေါ့เนาะဒါလေးပြောပြဖြစ်ပါတယ်။ကဲဒါ chat စော်နီးပြောပြမှာဖြစ်တဲ့အတွက်ဒါဒီနေ့ဗီဒီယိုလေးရတော့ဒါ chat ကိုဒါ beginner တွေအတွက်ဖြစ်ပါတယ်။ beginner တွေအတွက် chat ကိုဘယ် piece လေးရပါတော့ဘယ် piece လေးရဘယ်လိုရွေးတယ်ဆိုတာမှန်သမျှဟိုကျွန်တော်ပြောပြပေးတော့ဖြစ်ပါတယ်အဲဒါကျွန်တော်တို့ဒါဗီဒီယိုလေးကိုတောက်လိုက်ကြဟုတ်ပြီဒါဆိုတော့မနော်ကျွန်တော်တို့ဒီမှာဒါ chat မှာကျွန်တော်တို့ဒါအပိုင်း32ပိုင်းရှိပါတယ်အပိုင်း32ပိုင်းကတော့ဒီနှစ်ခုလုံးပေါင်းရှိပါတယ်ဒါကကျွန်တော်တို့ site ကတော့နှစ် site ရှိပြကြတော့ဒါကအနမ်းနဲ့အဖြူပေါ့နော်အနမ်းနဲ့အဖြူမှာကျွန်တော်တို့ဒါအဖြူကအမြဲတမ်းအရင်ဆုံးစရပါတယ်ဒါကတော့ဒါတည်ထားမှာပါကျွန်တော်တို့ဒါစီမယ်ဆိုတော့ပေါ့နော်ကျွန်တော်တို့ဘရင်ကိုညာဘက်မှာထားပြကြတော့ဘရင်မကိုဘယ်ဘက်မှာအဖြူဘက်ကနေစပြကြတော့စီရပါတယ်ဘရင်ကိုညာဘက်မှာထားဘရင်မကိုဘယ်ဘက်မှာထားပြကြတော့စီရပါတယ်အဲ့ပြီးတော့ကြတော့ကျွန်တော်တို့ queen နဲ့ king ရဲ့မှာဘေးမှာ bishop ဆိုတဲ့ဒီကောင်လေးတွေကိုဒါ queen နဲ့ king ဘေးမှာကျွန်တော်တို့ဒါထားရတာပေါ့နော် queen နဲ့ king ဘေးမှာထားယူဆိုရင် bishop ရဲ့ဘေးမှာဒါဒီမှာ knife ဆိုတဲ့မြင်းပေါ့နော် knife ထားတာဖြစ်ပါတယ်ဒါကျွန်တော်တို့ဘေးဆုံးမှာတော့ဒါကျွန်တော်တို့ဒါပေါ့နော်ဒီကောင်လေးထားရတာပေါ့နော်ယထာပေါ့နော် rook ယထာတွေထားရပြပါတယ်ဒါတော့ကျွန်တော်တို့ဒါပုံမှန်စီးနီးပေါ့နော်ဒါအဲ့လို chess ကအဲ့လိုပဲစီးရပါတယ်ဒီလိုမျိုးဒါအဖြူဘက်ကအတိုင်းလိုက်ပြီးကြတော့အနက်ကစီးရပါတယ်ကျွန်တော်တို့ပေါ့နော်ဒါဘရင်ကအဖြူဘက်ကညာဘက်ဆိုလို့အဲ့အနက်ဘက်ကလည်းအဖြူဘက်ကညာဘက်ကိုရောက်မသွားပါဘူးဒီအဖြူ line တိုင်းပဲဒါကျွန်တော်တို့သွားရပေါ့နော်ဒါတော့ဒါစီးနီးလေးပဲဖြစ်ပါတယ်တဲဒါဆိုရင်ကျွန်တော်တို့ဒါတစ်ကောင်နဲ့တစ်ကောင်ဘယ်လိုရွှေလဲဆိုတာကိုကျွန်တော်တို့သွားလိုက်ကြအောင်โอเคပထမဆုံးတစ်ခုကတော့ဒါကျွန်တော်တို့ဒါပွန်းလို့ခေါ်ပါတယ်ပွန်းပေါ့နော်ပွန်းတွေကဒီကျွန်တော်တို့ဒုတိယတန်းမှာနေပါတယ်ဒီအတန်းမှာနေပါတယ်အဲ့နောက်ပြီးတော့ကျွန်တော်တို့ကပွန်းရမှာစမကနေတော့ကြာထွက်တော့မယ်ဆိုတော့ကျွန်တော်တို့သူတို့ကိုပွန်းကိုနှစ်လမ်းထွက်လို့ရပါတယ်ဒါလို့နှစ်လမ်းတက်လို့ရပါတော့နှစ်လမ်းတက်တာမှမဟုတ်ဘဲနဲ့ကိုယ်သဘောနဲ့ကိုလည်းတက်လို့ရပါတော့ကိုယ်သဘောနဲ့ကိုတစ်လမ်းနဲ့လည်းဒါတက်ရှင်တက်ထလို့ရပါတော့ဒါပွန်းတွေကဒါရှေ့ကိုပဲတဲသွားနိုင်တာဖြစ်ပါတယ်ပွန်းတွေရှေ့ကိုပဲတဲသွားနိုင်တယ်လို့ပွန်းတွေကလူတစ်လမ်းတက်တယ်တလန်းထက်တဲ့ပြကြတော့သူတက်ရှင်တော့တက်သွားလို့ရပါတယ်ပထမဦးဆုံးကတော့နှစ်လမ်းပဲတက်လို့ရပါတယ်โอเคဒါကတော့ပို့ပေါ့နော်ပို့ကသူကနေစားမယ်ပေါ့နော်စားမယ်ဆိုရင်ဥမာကျွန်တော်ဒီမှာတစ်ကောင်ရှိရဗျာဒီနားမှာရှိတယ်ဒီနားမှာရှိရဆိုကျွန်တော်ကဒီလိုသွားလိုက်မယ်အဲဆိုတော့သူ့ရဲ့မှာစားလန်းနဲ့ကိုဝင်သွားမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ပွန်းကဒီလိုရှိရဆိုရင်ဒီလိုဘေးတိုင်းစားရတာဖြစ်ပါတယ်ပွန်းကကျွန်တော်တို့ဒါရှေ့နောက်ရှေ့ကိုရှေ့တိုးပြကြတော့သွားလို့ရရမယ်ဒါကျွန်တော်တို့စားမယ်ဆိုရင်တော့သူကဘေးတိုင်းစားရတာပေါ့နော်ဒီလိုစားပါတယ်ဒါတော့ပွန်းရဲ့သဘောတော်ဖြစ်ပါတယ်ပွန်းကအဲ့ဒါမဟုတ်ပါဘူးကျွန်တော်တို့ဒါဒီမှာရှိတယ်နှစ်လမ်းတက်ပြီးသွားပြီနှစ်လမ်းတက်ပြီးတော့ကျွန်တော်တို့ဒီလမ်းကလွတ်နေခဲ့တယ်ဆိုရင်ကျွန်တော်တို့ဒါဒီနားထိရောက်သွားမှာဆိုရင်သူကဒါမျိုးဝင်သွားပြီဆိုရင်ဒါကင်းဝင်သွားပြီလို့ပြောလို့ရပါတယ်ဘာလို့လဲဆိုတော့သူကရှိသမျှပါဝါအားလုံးပြောင်းလို့ရပါတယ်ဘယင်မပါဝင်ပေါ့နော်ဘယင်မပါဝင်မြင်းယထာနောက်ဘီရှောအားလုံးဒါအဲ့လိုရောက်သွားဆိုရင်ဒါပွန်းကအင်အားကြီးသွားမှာပေါ့နော်ကျွန်တော်တို့ဒါဒီလိုပြောင်းရပါတယ်ဒါတော့ပွန်းပေါ့နော်ကဲပွန်းပြီးသွားဆိုတော့ပေါ့နော်ကျွန်တော်ဒါ bishop ပေါ့နော်ပွန်းပြီးရင် bishop ကဒါအားနဲ့သုံးကိုကျွန်တော်ပြောလို့ရပါတယ်ဒါတော့ bishop ကဒီနားမှာရှိရဗျာ bishop ကပုံမှန်တော့ဒီနားမှာနေတာပါနားမှာနေတယ်ဆိုရင်ကျွန်တော်တို့ဒါ bishop ကပေါ့နော်သူက bishop ကတော့ဒါသူကဘေးလိုက်ပဲယူရပါပေါ့နော်သူကဘေးဒီလိုမျိုးပေါ့နော်ပွန်းရဲ့ထိတ်လိုမျိုးပဲပွန်းထိတ်ဒီလိုမျိုးပဲလိုမျိုး X shape လိုမျိုးပဲသူကသွားတယ်ပေါ့နော်သူကသွားမယ်ဆိုရင်ဒီမှာရှိတယ်ဗျာဒီမှာရှိပဲကြတော့ကိုကဒီဘက်ထိတော့သွားလို့ရတယ်ဒါမှမဟုတ်ဒီနေရာပဲသွားချင်သွားလို့ရတယ်ဒါကသူ့ရဲ့လမ်းကြောင်းရှိတယ်ဒီမဲ့ဒီကသူ့ရဲ့လမ်းကြောင်းဆိုရင်ဒါသူကသူသွားချင်တဲ့နေရာသွားလို့ရတယ် bishop ကနှစ်ကောင်ရှိတယ်ဗျာနောက်ဒီနားမှာတော့ရှိတယ်အဲ့ဒါအနက်မှာနေတဲ့ bishop ကလိုသွားတယ်ဥပမာဒီနားမှာနေတယ်ဒီနားမှာနေပြီးသွားဆိုရင်ဒီလမ်းကြောင်းကသူ့ရဲ့လမ်းကြောင်းဒီလမ်းကြောင်းကလည်းသူ့ရဲ့လမ်းကြောင်းပေါ့နော်ဒါ x လမ်းပေါ့နော် x လမ်းကဒါသူ့ရဲ့လမ်းကြောင်းဖြစ်ပါတယ်ဒီ bishop ကကျွန်တော်တို့ဒါဒီနားကိုသွားလိုက်မယ်ဆိုရင်ဒီလမ်းရဲ့ဒါကသူ့ရဲ့မှာလမ်းကြောင်းပေါ့နော်ဒါ bishop ဆိုတာ x အတိုင်းသွားလို့ရဖြစ်ပါတယ်ဒီမှာသွားမယ်ဒီလမ်းကြောင်းဒီမဲ့ဒီလမ်းကြောင်းโอเคအဲ့ဆိုရင်ပေါ့နော်ကျွန်တော်တို့ဒီမှာဥမာပေါ့နော်တော့ဒီနားမှာပွန်းတစ်ကောင်ရှိတယ်မယ်ဆိုရင်ဒီလိုစားလို့ရမှာပေါ့နော်โอเคဒါတော့ bishop ရဲ့မှာသဘောတရားပဲဖြစ်ပါတယ် bishop သဘောတရားနဲ့သူကလို့ဘေးတိုင်းဟောကိုရွှေ့ရတဲ့နေရာရွှေ့လို့ရပါမှာဖြစ်ပါတယ်ဒါကတော့ bishop ပေါ့နော် bishop ပြီးရင်တော့ကျွန်တော်တို့ဒါမြင်းမဖြစ်ပါတယ်
မြင်းရတော့ဒါ complicated ဖြစ်ပါတယ်နည်းနည်းခက်ခဲတယ်ပေါ့နော်မြင်းကိုရွှေ့ခြင်းပေါ့နော်ဒါ L shape ပေါ့နော် L shape လို့ခေါ်ပါတယ်အဲ့လို L ဒီမဲ့ L ဒီမဲ့ L ဒီလိုL shape ရှိရဆိုလို့နဲ့ကကိုကြိုက်တဲ့နေရာကိုဒါဒီလိုရွှေ့လို့ရမှာမဟုတ်ပါဘူး L ဆိုရင် L ပဲပေါ့နော်ဒီလို L ဒီမှာ L ကြည့်လိုက် L အဲ့ဒါတော့ဒီမှာ L okay ဒီနားကိုသွားလို့လည်းရတယ်L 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 အဲ့လိုပဲဒါဘတ်တွေအများကြီးရှိရပါတော့ဒီလိုလဲဒါလဲ L မယ် L L okay L ပေါ့နော်ဒီမှာတော့ဒီနားမှာရှိရင်သူကရှင်းနှစ်ကွက်ဒီဘက်အဲ့လိုသွားနိုင်တာပေါ့နော် okay ဒါတော့မြင်မှဖြစ်ပါတယ်မြင်ရတယ်ကျွန်တော်စားမယ်ဆိုရင်တော့ဒီမှာရှိရဗျာတို့နှစ်ကောင်ရှိတယ်တို့နှစ်ကောင်ရှိတယ်ဆိုရင်ကျွန်တော်တို့ဒါနှစ်ကောင်လုံးကိုခွာချက်ထားရတော့ပေါ့နော်ဒီကောင်စားခြင်းလူစားလို့ရတယ်ဒီကောင်ကိုစားလို့မရဘူးလို့ဘာလဲဆိုကြတော့အဲ့အတိုင်းပဲသွားလို့ပေါ့နော်ဒီကောင်ကိုစားမယ်ဆိုရင်ကိုယ့်နေရာကိုပြန်သွားဟာမဟုတ်သူ့ဘက်ကိုပြန်သွားပြကြတော့စားနေတာပေါ့နော်ဘာလဲဆိုကြLစားပေါ့နော်အဲ့တော့မြင်းရပေါ့နော်မြင်းကဒါအရေးပါတယ်ပေါ့နော်မြင်းကအင်းရလဲကြည့်တယ်အဲ့လိုလဲဆိုကြတော့ तू ကဥမာကြာကျွန်တော်တို့ဒါဘယင်မဒီနားမှာရှိတယ်ဘယင်မဒီနားမှာရှိတယ်ဘယင်ဒီနားမှာရှိတယ်မြင်းကဒီနားမှာရှိတယ်ဆိုတာဆိုအဲ့ဆိုရင်ဒါကိုခွချက်လို့ခေါ်ပါတယ်ဘယင်မကိုလည်းချက်ထားတယ်ဘယင်ကိုလည်းချက်ထားတယ်ပေါ့နော်ဒါဆိုရင်ဘယင်ကိုချက်ထားတော့ဘယင်ကရွှေ့ရတယ်ဘယင်ရွှေ့လိုက်တယ်ဒါမဲ့စားရမှာပဲပေါ့နော်ဒါတော့မြင်းသဘောပေါ့နော်နောက်ပိုင်းမှာကျွန်တော်ပို့ပြီးရှင်းပြမှာဖြစ်ပါတယ်ဒါမြင်းပြီဆိုရင်တော့ဒါ rook ပေါ့နော် rook ကတော့ဒါကျွန်တော်တို့ဒါယထာပေါ့နော်ယထာကတော့ကျွန်တော်တောင်ဆုံးမှာနေတယ်တောင်ဆုံးမှာနေပြီးတော့ယထာဆိုတဲ့အတိုင်းပဲ तू က bishop ဆက်နေမှာပေါ့နော် bishop က h shape တိုင်းသွားတယ်ယထာက तू ကအဲ့ပွန်းရမှာပွန်းကြီးစားပေါ့နော်ဒီလိုဒဲသွားတယ်ပေါ့နော်ဒဲသွားတယ်လို့ဘေးလဲသွားပါတယ်ဟုတ်ပါတယ်ဥပမာဒီနားမှာရှိရဆိုရင်ဒီနားကိုသွားလိုက်ဒီနားကိုသွားလိုက်လေဗျာဒီနားကိုရောက်သွားပြီဆိုရင်ဒီနားကိုလည်းပြန်သွားလို့ရတယ်ဒါမှမဟုတ်နောက်လည်းပြန်ဆုပ်လို့ရတယ်ဒါတော့ဒါ rook ပဲဖြစ်ပါတယ် rook ကတော့ဒါစားမယ်ဆိုရင်ဒီမှာရှိရစားလိုက်โอเคဒါတော့ဒါ rook ပဲဖြစ်ပါတယ် rook ကတော့ဒါရှေ့နောက်ဘေးတိုင်းရွေးတာဖြစ်ပါတယ်ဒါကတော့ rook ဒါမှမဟုတ်ယထာပေါ့နော်โอเคနောက်ပြီးတော့ကြာတော့ပေါ့နော်ကျွန်တော်တို့ဒါနောက်ဆုံးကအင်အားအကြီးဆုံးကတော့ကျွန်တော်တို့ဒါကွီးပဲဖြစ်ပါတယ်ကွီးကတော့ကျွန်တော်တို့ထဲမှာဒါအင်အားအကြီးဆုံးကိုပြောလို့ရပါတယ်အင်အားအကြီးဆုံးပေါ့နော်ကွီးကဘာလို့လဲဆိုကြတော့ကိုကြိုက်တယ်လို့ဒီမှာဒီ area ဒီနားမှာရှိတယ်နားမှာရှိရဆိုရင်ဒီ area ဒီ area အဲ့ area လည်းကိုကြိုက်တယ်လို့ရွှေ့လို့ရတယ်လို့နောက်ပြီးတော့ကြတော့ကျွန်တော်တို့ဒါဒီမှာဒီ line အတိုင်းလည်းကျွန်တော်တို့သွားလို့ရတယ်လို့ဒီ line အတိုင်းလည်းသွားလို့ရတယ်လို့ဒီ line အတိုင်းလည်းသွားလို့ရတယ်လို့ဒီဘေးတိုင်းလည်းသွားလို့ရတယ်ပေါ့နော်ဒီလိုဘေးတိုင်းလည်းသွားလို့ရပါတယ်ဒါကတော့ကွင်းညမှာသဘောတဘာပါဖြစ်ပါတယ်ကွင်းညတော့ပေါ့နော်ဒါအင်အားအကြီးဆုံးဖြစ်တဲ့အတိုင်းပဲတော့ပေါ့နော်နေရာတကာသွားလို့ရပါတယ်လို့x shape လည်းသွားလို့ရတယ်ရှေ့နောက်ဘေးတိုင်းလည်းသွားလို့ရတယ်ဟောကြတော့ကျွန်တော်တို့ဒါဒီနှကောင်ပေါင်းထားလို့ပဲပေါ့နော်ဒါပေမဲ့ဒီမြင်းရမှာ unique ဖြစ်တယ်လို့မျိုးသွားလို့မရပါဘူးဒါကတော့ကွင်းရဲ့သဘောတဘာဖြစ်ပါတယ်โอเคဒီကောင်တော့ကျွန်တော်တို့ဒါ king လို့ခေါ်ပါတယ် king ကတော့ဘယင်းပေါ့နော်ဘယင်းကသူကကျွန်တော်တို့ဒါဘယင်းကတော်တော်အားနဲ့ထဲတော့ပါပါတယ်ဘာလို့လဲဆိုကြတော့ဒါမဲ့အားနဲ့ပဲဘယင်းကိုပဲကာဝဲရတာပေါ့နော်ဘယင်းသိရင်ဘယင်းကိုချက်ထားရင်ဘယင်းရွှေ့စရာနေရာမရှိတော့ရင်ဒါရှုံးတာပဲပေါ့နော်โอเคဘယင်းကတော့ပေါ့နော်သူ့ရဲ့မှာသူ့ဖေးမှာရှိတဲ့အကွက်မှန်သမျှကိုရွှေ့လို့ရပါတယ်ဥမာဒီနားကိုရွှေ့မယ်ရွှေ့လို့ရတယ်โอเคသူ့ရဲ့ radius ကတော့ဒီနားမှာပါဒီသူ့ရဲ့ပတ်လဲပေါ့နော်ဒီတိုင်းပဲသွားတယ်ပေါ့နော်သူ့ရဲ့ပတ်လဲတစ်ကွက်သူ့ရဲ့ပတ်လဲတစ်ကွက်အမှကိုကြိုက်လို့ရွှေ့လို့ရတယ်ပေါ့နော်အမှဟိုကဒီနားကိုရွှေ့တယ်ဗျာအဲ့ဒါဆိုရင်သူ့ရဲ့ radius ကဒီနားကိုရောက်ပါဒီနားကိုရွှေ့တယ်ဗျာသူ့ရဲ့ radius ကဒီနားကိုရောက်ပါနားလည်မှာပါโอเคအဲ့ဆိုရင်ဘယ်ကသူ့ရဲ့ radius ထဲကနေရွှေ့မယ်အဲ့ဆိုရင်သူ့ရဲ့ radius ကနားကိုထပ်ရောက်သွားပြီဒါသူရွှေ့လို့ရတာတစ်ခွက်ထဲပဲရွှေ့လို့ရတယ်တစ်ခွက်ထဲပဲရွှေ့လို့ရတယ်ဒါတော့ဘယင်းပဲပေါ့နော်ဘယင်းကတော့ true တရားမရှိပါဘူးโอเคအဲ့ဆိုရင် chess tip and trick လေးတွေကိုကျွန်တော်ဒါသွားလိုက်အောင်ပေါ့နော်โอเคဒါပထမဆုံးကတော့ပေါ့နော်ဒါကျွန်တော်ဒီလိုရှိတယ်ဒါ opening ကတော့မျိုးစုံလုပ်လို့ရတာပေါ့နော် opening မျိုးစုံလုပ်လို့ရတယ်ဒါရှေ့ဆုံးမှာနေတဲ့ဒီပွန်းလေးတွေကိုပေါ့နော်ကျွန်တော်တို့ဒါအရင်ဆုံးဖွင့်ရမယ်ပေါ့နော်ဥပမာကျွန်တော်တို့အရင်ဖွင့်မယ်ဆိုရင်ကျွန်တော်တို့ဒါပထမဦးဆုံးတစ်နည်းနဲ့ကျွန်တော်တို့ဒါဖွင့်နေတာကတော့ဘယင်းမရှေ့ကပွန်းကို20တက်လိုက်ပါ
မရှိရပုံကို20တက်လိုက်မယ်အဖြူဆိုကြကျွန်တော်အရင်ရွှေ့ရမယ်ဘင်းကအဲ့ဘင်းမရှိရပုံ20တက်မယ်ဆိုရင်ဒါဖြစ်နိုင်တာတော့ကျွန်တော်တို့ဒါဟိုဘက်ကဘင်းမရတယ်20ထက်တက်ပါအဲ့လို20ထက်တက်မယ်ရှိခဲ့မယ်ဆိုရင်ကျွန်တော်တို့ပေါ့နော်ဒါဒီကွက်ကလေးရတော့ဒါကျွန်တော်တို့ rook and king ခွာချက်ပေါ့နော်အဲ့ဒီခွာချက်ကိုလုံးမယ်ဆိုတော့ကျွန်တော်တို့ဒါ bishop ကိုအရင်ဆုံးကျွန်တော်တို့ဒါမြင်းလိမ့်ကိုချိန်ထားမယ်ဗျာအဲ့လိုမြင်းလိမ့်ကိုချိန်ထားတယ်ဒါတော့ဒါ king နဲ့ rook ကိုဒါခွာချက်လုပ်တော့မှာပေါ့နော် king ရဲ့ထားရခွာချက်လုပ်တော့မှာတော့ဒါလို bishop ကိုရွှေ့လိုက်ပြီဆိုတော့ကျွန်တော်တို့ဒါသူတို့တိရင်လည်းတိနိုင်တယ်ဒါမှမဟုတ်ကျွန်တော်တို့ဒါပေါ့နော်ဘက်ကပေါ့နော်ကျွန်တော်တို့ဒါကောင်တာလုပ်လို့ရတဲ့နီးရတော့ကျွန်တော်တနည်းရွယ်ရှိရပေါ့နော်ကောင်တာလုပ်လို့ရတဲ့နီးတနည်းကကျွန်တော်တို့ဒီမှာဒီကောင်လေးကိုဒီလိုရှိတက်လိုက်အောင်မယ်အဲ့ဆိုရင်ဒါကျွန်တော်တို့ဒါကောင်တာသွားပြီပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒါလိုရွှေ့မယ်ဒီလိုသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီကိုခွာချက်မှာပေါ့နော်ဒီကိုခွာချက်မှာဒီကိုခွာချက်လိုက်ပြီဆိုရင်ဒီကောင်ကိုလည်းခွာချက်မယ်ဒီကောင်ကိုလည်းခွာချက်မယ်အဲ့လိုသဘောရှိပါတယ်နောက်ဒါအဲ့ဒီခွာချက်ကိုလုပ်တော့မယ်ဆိုရင်ကျွန်တော်တို့ဒါ bishop ကိုထုတ်ထားလိုက်ပြီ bishop ကိုထုတ်ထားလိုက်ပြီနော် bishop ထုတ်လိုက်ပြီဆိုသူတို့ရွှေ့ချင်တာရွှေ့ပေါ့သူတို့ကြိုက်တာရွှေ့ကိုယ့်ကိုတက်ချင်တာတက်ဒီဘက်ကကောင်နေမတက်ဖို့ပဲကိုယ့်ကိုတက်ချင်တာဟိုဘက်ကကြိုက်တယ်လို့လှုပ်ဆန်းကြိုက်တာလှုပ်ဆန်းတက်ချင်တာတက်ပြီးကျွန်တော်မြင်းကိုပဲအောင်ဆိုင်မြင်းကဒီလိုတက်မယ်မြင်း L shape လေ L shape လို့တက်မယ်တက်ပြီးသွားပြီ okay အဲ့ဒါဆိုရင်သူတို့ထင်မှာပေါ့နော်သူတို့ထင်မှာတော့ဒီပွန်းလေးကိုကျွန်တော်တို့စားမယ်ပေါ့နော် L shape ပေါ့နော် L shape စားမယ်ဆိုပြီးတော့ထင်ပါလိမ့်မယ်ကျွန်တော်မစားဘူးဆိုတာလေသူတို့သိပါပါလဲဆိုကြတော့ဘရင်မလိမ့်နဲ့မှာရောက်နေလို့နော်ပွန်းနဲ့မြင်းနဲ့လဲလိုက်မယ်ဆိုရင်ဒါဘရင်မကဒါစားတော့မှာပေါ့နော်အဲ့တော့မတက်အောင်ပေါ့နော် okay အဲ့လိုရင်ကျွန်တော်သူကကြိုက်တာကိုလှုပ်ဆန်းဗျာကြိုက်တာလှုပ်ဆန်းဒီကောင်တက်မယ်ဒီကောင်တက်မယ်ရှိတယ်တက်လိုက်ပြီပဲထားအဲ့ဆိုကျွန်တော်မြင်းကိုပဲအာရုံစိုက်ပြီးတော့ကျွန်တော်တို့ဒါနောက်ထပ်တစ်လမ်းထပ်တက်မယ်အော်ရှိတ်ထပ်တက်မယ်အော်ရှိတ်ထပ်တက်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ပေါ့နော်ဒီမှာကျွန်တော်ဒီကောင်ကိုချိန်ထပ်တွေ့ရမယ်ဒီကောင်ကိုချိန်ထပ်တွေ့ရမယ်ဒါတချို့ကတော့ပေါ့နော်ဒါမမြင်ဘူးပေါ့နော်ဒေချာဘောက်ကိုမမြင်နိုင်စီကကျွန်တော်တို့ဒါ60ရာခိုင်နှုန်းလောက်ရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒါချက်ဆော့ရမယ်ဆိုရင် view site တာရှေ့ကို view site ကြပါတယ်လူတော်များများရှေ့ကို view site ကြတယ်ဒါလို့ကြတော့ဒီကျွန်တော်တို့ဒါအင်အားကြီးတွေကိုကျွန်တော်တို့ဒါ view site ကြတာများပါတယ်အဲ့တော့ကြတော့ဥပမာကျွန်တော်တို့အင်အားကြီးနောက်တစ်ကောင်ကိုထုတ်မယ်ထုတ်ဆိုပြကြတော့ဘရင်မတွေဘာညာထုတ်ချင်တာထုတ်ဗျာကျွန်တော်တို့ဒါထုတ်တာပဲထားထုတ်တယ်ဆိုလေနောက်ဒီပွန်းကိုကျွန်တော်တို့စားလိုက်မယ်ဗျာဒီပွန်းကိုကျွန်တော်တို့လို့စားလိုက်မယ်ဘရင်မတွေပြန်စားရတယ်တွေ့ရမလားဒါမဲ့ကျွန်တော်တို့ lane ကဒါ bishop ရဲ့မှာ lane ဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့စားလိုက်တယ်ဗျာစားပြီဆိုပြိတ္တတို့မြင်ရမှာဒါကျွန်တော်တို့ဒါဘရင်ကိုချက်လိုက်ပြီးပဲဖြစ်ပါတယ်ဘရင်ကိုချက်လိုက်ပြီးပဲဖြစ်တယ်တို့ကြကျွန်တော်တို့ဒါLပေါ့နော်အဲ့ရှိတ်နဲ့ဘရင်ကိုချက်လိုက်ပြီနောက်ပြီး rook ကိုလည်းချက်လိုက်ပြီဖြစ်ပါတယ်အဲ့ဆိုရင်နောက်ပြန်စားရလားဆိုတော့စားလို့ရပါတယ်စားမယ်ဆိုမှကျွန်တော်တို့ဒါ bishop lane နဲ့ထောက်ထတာကိုပြိတ္တတွေ့ရမှာပါဒါတော့ကျွန်တော်တို့ဒါခွာချက်နည်းလေးပဲဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဒါပထမဆုံး tip ပေါ့နော်ဒါလေးကတော့ပြိတ္တတို့တွေ့အောင်ပြောပြတာပါဒါ beginner တွေပေါ့နော်အញ្ញမ်းလွယ်ကူတဲ့နည်းလေးဖြစ်ပါတယ်ဒါခွာချက်ဆိုရင်ကျွန်တော်တို့ဒါဘင်းရရွှေ့ရတော့မယ်ဒီနောက်ရွှေ့မယ်အဲ့ဒါကျွန်တော်တို့ဒါ free ပေါ့နော် free ယထာရအောင်ဖြစ်ပါတယ်ယထာကကျွန်တော်အင်အားအကြီးဆုံးပေါ့နော်အဲ့ဒါယထာရသွားပြီဆိုရင်ဘာပြန်လုပ်မလဲယထာရသွားပြီဆိုရင်ဒါကျွန်တော်တို့ပေါ့နော်သူတို့ကသူရွှေ့နေတာရွှေ့ပြန်ထွက်လို့အေးဆေးပြန်ထွက်လို့ရတယ်ဘာဖြစ်လို့လဲဆိုကြတော့ကျွန်တော်တို့ဒါ bishop ကဒီမှာရှိလို့ပေါ့နော် bishop ကဒီမှာမရှိဘဲနဲ့သူက bishop ကိုချိန်ချောက်ခဲ့တယ်ဗျပွန်းတက်ပဲじゃချိန်ချောက်ခဲ့တယ်ဆိုလဲလွယ်ပါတယ်ကျွန်တော်တို့ဒါခုအခြေအနေရဆိုရင်တော့ရှေ့ကိုလိုလေးတက်လိုက်အောင်အဲ့ဒါဒါကျွန်တော်တို့ဒီအခြေအနေရဆိုရင်ဒါမြင်းကိုပါထောက်ထားတယ်မြင်းနဲ့ဒီမှာ bishop တစ်လိမ့်နဲ့မှာမြင်းကိုထောက်ထားတဲ့အပြင်ဒါဒီမှာ rook ကိုပါထောက်ထားတယ်ကဲဒါကတော့ကျွန်တော်တို့ဒါခွာချက်လုံနည်းလေးတစ်ခုကိုပြပြသွားတာဖြစ်ပါတယ်အဲ့တော့ကြတော့အားလုံးပဲဒီချက်ဗီဒီယိုလေးကိုကြည့်ပြကြချက်ကစားတာကျွမ်းပါပါစေโอเคဆက်တော့ကျွန်တော်တို့ chess ရဲ့မှာအခြေခံလေးရတော့ပေါ့နော်ဒီလောက်ပါပဲကျွန်တော်တို့ဒါအဲ့ရွှေနည်းလေးတွေပြပြသွားတယ်အဲ့ချက်လုံနည်းပါညာပြပြသွားတယ်အဲ့တော့ကြတော့ကျွန်တော်တို့ပေါ့နော်ဒီဘရင်နဲ့ပတ်သက်ပြီးတော့ပြောသွားမှာပေါ့နော်ဘရင်ကဘလောက်ရွှေခွက်လေးနဲပြီမဲ့ဘရင်ကဘလောက်အရေးကြီးလဲဆိုတော့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်โอเคဗျာတော့ဒီမှာ lane ပွင့်သွားပြီတော့ဒီမှာလည်း lane ပွင့်သွားပြီဒီမှာဒါဆိုရင်ကျွန်တော်တို့ဒီ layer ကနေပြီးတော့ကျွန်တော်တို့ဒါချက်တယ်လို့ခေါ်ပါတယ်ဒါကတော့ချက်တယ်လို့ခေါ်တယ်ဘာလို့လဲဆိုကြတော့ကျွန်တော်ဒီမှာပါဘရင်နဲ့ဒီလိုလာစားလို့ရပါတယ်စားလိုက်မယ်ဆိုဘရင်ကိုစားမယ်ဆိုပြီးတော့မှာပါဒါကိုမကာခွဲပဲနဲ့တခြားဟာရွှေ့လို့လုံးဝမရပါဘူးဒါအလောက်မဖြစ်ဘူးပေါ့နော်ဒါကတော့ဒါရွှေ့လို့လုံးဝမရဘူးပေါ့နော်ဒါဆိုချက်ထားတဲ့အတွက်ကျွန်တော်ကာကွယ်ရမယ်ကြိုက်တာနဲ့ကာကွယ်ရမှာဖြစ်ပါတယ်ဒါကတော့ချက်ဘရင်ကိုချက်ချင်းပဲဖြစ်ပါတယ်ဘယ်နေရာကနေချက်
ချက်ထားပြီးကြတော့ချအကွက်ကိုရွှေ့တာကလုံးဝအလောက်မဖြစ်ပါဘူးအဲ့တော့ကြတော့ကျွန်တော်ကာကိုရပါမယ်โอเคအဲ့တော့ကြတော့ဘယင်းမှာနောက်ထပ် fact ကလေးပြောပြပါမှာဖြစ်ပါတယ်โอเคနောက်တစ်ခုကတော့ဗောနော်ကျွန်တော်တို့ဒါဘယင်းရဲ့မှာဂျားထဲမှာဒီဂျားထဲမှာဗောနော်ဒီနားမှာဘယင်းမရှိတယ်ဒီနားမှာ bishop ရှိတယ်ဒီနားမှာဘာတော့ knight ရှိတယ်ဗောနော်ဒီနားမှာ knight ရှိတယ်အဲ့ဒါတွေအကုန်လုံးမရှိခဲ့ဘူးဆိုတော့ဗောနော်ဘယင်းကဒါ castle ring နဲ့လို့ခေါ်ပါတယ် castle ring လို့ရပါတယ် castle ring ကတော့ကျွန်တော်တို့ဒါဒီဘက်ကို ring နာဖြစ်ဖြစ်ဒီဘက်ကို ring နာဖြစ်ဖြစ်ဒီလိုနှစ်လမ်းရွှေ့လိုက်ပါတယ်လမ်းရွှေ့လိုက်ပြီးကြတော့ဘယင်းမှာဟိုဘက်ကိုခုံးပြကြတော့ဗောနော်ဒီအပေါ်ကနေခုံးပြကြတော့ဒီဘက်ကိုသွားလိုက်ပါအဲ့ဒါကတော့ castle ring နာဖြစ်ပါတယ်ကဲအဲ့ဒါဆိုရင်ဗောနော်နှစ်လမ်းရွှေ့လိုက်တယ်ဒီနားမှာလိုပြန်သွားမယ်โอเคဒီဘက်ကို castle region နဲ့ဆိုရင်လည်းနှစ်လမ်းရွှေ့လိုက်ပါနှစ်လမ်းရွှေ့လိုက်ပြကြတော့ rook ကိုဒီဘက်ကိုပို့လိုက်ပါအဲ့ဒါတော့ဒါဘယင်းရဲ့လှုပ်လို့ရတယ်ဒါ chess ရဲ့မူပဲဖြစ်ပါတယ် castle ring နာပေါ့နော်ဒီကျွန်တော်တို့ဂျားထဲမှာဘာမှမရှိဘူးဆိုမှကျွန်တော်တို့ဒါ castle ring လို့ရတာဖြစ်ပါတယ်ဒီဂျားထဲမှာပါဥပမာကျွန်တော်တို့ဗျာဘယင်းကတစ်ချက်ရွှေ့လိုက်ပြီတစ်ချက်ရွှေ့လိုက်ပြီးတော့ကြတော့ကျွန်တော်တို့ဒီကိုပြန်လာဆိုရင်ဒါ castle ring လို့မရတော့ပါဘူးဘယင်းကလည်းမရွှေ့ရသေးဘူး rook တစ်ဖက်တစ်ချက်ကတော့လည်းမရွှေ့ရသေးဘူးဆိုမှရတာပါဥပမာဒီကောင်ရွှေ့လိုက်ပြီဗျာအဲဆိုရင်ဒီကောင်နဲ့ castle ring လို့ရသေးတယ်ဒါမဲ့ကျွန်တော်တို့ဒါဒီကောင်ကရွှေ့ပြီးသွားပြီပြန်လာတယ်ဆိုရင်ကျွန်တော်တို့ဒါ castle ring လို့မရပါဘူးဒါဘယ်ကောင်းမှမရွှေ့ရသေးဘူးဆိုမှဒါ castle ring လို့ရတာပေါ့နော်အဲ့ဒါကြောင့်ဘယင်းကလည်းအဲ့ဒီ move နဲ့ဒါလုပ်လို့ရဖြစ်ပါတယ်โอเคအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ကြတော့ဗောနော် chess ကဆိုတော့ဗောနော်အရန်ခက်ခဲတဲ့ကစားနည်းဖြစ်ပါတယ်အဲ့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ကြတော့ဗောနော်ဒါ chess ကတော့ကျွန်တော် beginner အခြေခံရတော့ဒါသိသွားမှာပါဒီဗီဒီယို7မိနစ်လောက်နဲ့ဒါအခြေခံလေးကိုသိသွားတဲ့အတွက်ဒီဗီဒီယိုလေးကိုတော့ကျွန်တော်ပရိသတ်တို့ like ချသွားစေချင်ပါတယ်ကဲဒီပေါ့နော်ဒီအားလုံးပဲဒီဗီဒီယိုလေးကိုကြိုက်နေတတ်ခဲ့တယ်ထင်ပါတယ်ကဲဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ဒါ chess ကစားနည်းအကြောင်းကျွန်တော်ပြောသွားဖြစ်ပါတယ်ဒါ beginner guide ဖြစ်ပါတယ်ဒါ beginner တွေပေါ့နော် chess ကိုပထမအဦးဆုံးစတင်လေ့လာတဲ့သူတွေအတွက်ဒါဒီဗီဒီယိုလေးကိုကြည့်ပြကြတော့ chess ကိုဒါနည်းနည်းတော့ကစားရတော့မှထင်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတတ်ခဲ့ဆိုတော့ like share subscribe လေးနဲ့အားပေးသွားကြပါဦးအဲ့တော့အားလုံးပဲအဆုံးထိကြည့်ပြီးတော့ကျေးဇူးပါအားလုံးပဲ bye bye နောက်ဗီဒီယိုမှာပြန်တွေ့